Hi, BB Family မိသားစုအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ထုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီနေ့စတင်ပါလာ29ရက်နေ့နေ့လည်ခင်သတင်းနေနဲ့ကျွန်တော်တင်ပြပေးခြင်းတဲ့သတင်းတွေကတော့တွေးအင်းနဲ့နေတဲ့ပြည်သူတရားလုံးကိုမိမိတို့တူးချင်းစီတွေးအင်းနေဖို့အချိန်မတင်ဘူးပြည်သူတရားလုံးတွေးစုအောင်မယ်နှိုးချအောင်မယ်စီလုံးအောင်မယ်ဖက်စစ်မိစ္ဆာစ
လိုမျိုးဆွက်ကအကြီးအောင်ပါမြုပ်ပြီးတော့ဆက်သေးသွားတယ်အဲ့တော့ဒီမှာဖြစ်နေတဲ့ရေပေးကပုံမှုဆိုးလာဖို့အနည်းဆုံးတလားလောက်ကျွန်တော်တို့တောက်ခံဖို့လိုပါတယ်လဲလို့ပြန်လာပြီးတော့မေကွန်ထုတ်ဆင်ပါတယ်ဘာလို့လဲဆိုတော့ဒီမေဦးတော်လန်ရေးစတဲ့ဖြစ်ပြခဲ့တာက2020ရွေးကောက်ပွဲမှာပြည်သူတို့အားလုံးမဲပေးရွေးချယ်ခဲ့ကြတယ်ဒီလိုအစိုးရကိုအာဏာမတွဲခြင်းတဲ့အတွက်သူလိုချင်တဲ့သမရရာတို့ကိုမရတဲ့အတွက်ဟုတ်ပြီ။တာမန်ပြည်သူတွေအနေနဲ့ရတော့ကျွန်တော်ထိတွေ့နေတဲ့လောက်ကလုံလုံကျုံကျုံတီတီငင်ငင်နဲ့သူတို့ရဲ့နှိမ့်စာဒူဝပေါ့နော်။ဟလာလူမျိုးရေးစူးပွားရေးအခြေအနေတွေကိုသူတို့ကြည့်လေခြင်းပဲ။အဲ့ဒါတာမန်ပြည်သူရဲ့ဆိုတော့လူတွေကြားတယ်ဘာဖြစ်လဲဆိုတော့ခိုင်နှင်းဝေလူရဲ့လူခိုင်နှင်းဝေကရေးပေးတဲ့ပြည်သူတွေတတ်လို့မပြောရင်မရရလို့ရှိတယ်ဆိုတော့ခိုင်နှင်းဝေကပြဿနာဘမတော့ပါစသဖြင့်ခိုင်နှင်းဝေကိုအမြင်ဆောင်ချင်လောက်ပါပါလေးလှထက်။လေးစားမှုကောင်းပါလား။လက်ရှိရေးပေးမှလည်းလုံးနေတာတကယ်ချီးကျူးမှုကောင်းပါတယ်လေးစားပါနော်ဒါသူလည်းအပင်ပန်းခံပြီးလုံးနေတာဒါပေမဲ့ခိုင်နှင်းဝေကျွန်တော်တို့လေးစားတယ်ချီးကျူးတယ်ဂုဏ်ယူတယ်ဘလောက်ပဲလေးစားပါစေဘလောက်ပဲချီးကျူးပါစေဘလောက်ပဲဂုဏ်ယူပါစေဒေါ်အောင်ဆန်းစုကြည်နဲ့တော့ပခုံးကြီးရှင်ပြီးတံတန်းထဲနှိုင်းကြဖို့တော့မထိုက်တန်သေးဘူးโอเคပထမအဦးဆုံးသတင်းအနေနဲ့ပေါ့နော်ကျွန်တော်လိုရင်းတူရှင်းသတင်းသုံးဖို့ကိုကျွန်တော်ဖတ်ပြချင်ပါတယ်နော်ချီဖွေမြို့နယ်တွင်စစ်ကောင်စီလက်အောက်ခံတပ်စခန်းတစ်ခုကို KIA PDF များကသိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့လက်ပခတ်ကိုရှော့လိုက်တုံးများဖြင့်ပြစ်ခတ်တက်ခိုက်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မန်လေးမြို့ရှိစစ်ကောင်စီ၏အလဲပိုင်းတိုင်းစစ်ဌာနချုပ်လက်ပခတ်အတွင်သို့တရားခွန်မမရှော့လိုက်တုံး6လုံးဖြင့်ပြစ်ခတ်တက်ခိုက်ခဲ့ကြောင်း Brave Warrior for Myanmar မှတာဝန်ရှိသူကလူမှုနေသူပြောပါတယ်တဲ့အဲ့တော့ဒီ6လုံးတော့ပြစ်ခဲ့တဲ့အနေအထားဖြစ်ပါတယ်နော်အဲ့ဒီ4လုံးကျတယ်လို့တော့ကြားတယ်ပေါ့နော်အဲ့တော့အပျက်စီးတွေကတော့တီချာတော့ဆင်းတော့မထွက်သေးဘူးနော်ဘာဖြစ်ပြောလက်ပတ်ခါတော့တိုက်ခိုက်နိုင်တဲ့အခြေအနေပဲဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့လာရှိုးမြို့ဘုံကျဲမှုအပျက်စီးများကားဝေါ့ရှော့တစ်ခုတည်းချက်သိန်းတစ်ထောင်ကတန်ဖိုးဆုံးရှုံးခဲ့ကြောင်း MND ကထုတ်ပြန်ဆိုတဲ့သတင်းပဲဖြစ်ပါတယ်ဒါပေမဲ့လူတွေတိတ်ဆုံးထိခိုက်မှုတော့မရှိခဲ့ဘူးလို့ကြားတယ်ပေါ့နော်အဲ့ဒါကတော့မနေ့က28ရက်နေ့ညနေ 8:34 မိနစ်မှာစစ်ကောင်စီကဒီလာရှိုးကိုဘုံကျဲသွားတဲ့အခြေအနေပဲဖြစ်ပါတယ်နော်အဲ့တော့အားလုံးမြင်တဲ့အတိုင်းတစ်ဖက်မှာလည်းစစ်ဆက်ညီနိုင်ရေးကိုပြောနေတယ်လို့တစ်ဖက်မှာလည်းဘုံတွေကျဲတာအဆက်မပြတ်ကျဲနေတာကိုတွေ့ရပါတယ်နော်အဲ့တော့ဒီစစ်ကောင်စီမအားလာရဲ့ဒီဖိတ်ခေါ်မှုကတော့နော်အားလုံးကသိပြီးသားဖြစ်ပါတယ်နော်အထူးရောင်ဖိတ်ခေါ်မှုပဲဖြစ်ပါတယ်ကဲကျွန်တော်ခုနောက်ထပ်ကြည့်ရမှာတော့ဒီကင်နီပီနယ်မှာပြည်သူတွေစီကိုတွားရောက်ပြီးတော့ဗောနောခက်ခဲရေလန်းချောင်းတွေကနေတွားပြီးတော့ဗောနောဆန်နေတွားလူနေတဲ့ဘုန်းကြီးမျိုးစင်ပြီးလို့ဖြစ်ပါတယ်เนาะအဲ့ဒါမှာသူပြောထားတဲ့စကားလေးလည်းတော်တော်ကောင်းပါလေတစ်ချက်လောက်တွားကြည့်အောင်เนาะနောက်အခုရေပေးတင်နေတဲ့အချိန်ကျွန်တော်တို့ပြည်သူတွေရဲ့ရေပင်ကျေးကိုဖျက်နေတော့တဲ့ကိုဖျက်ဆန်းတွားလာရတဲ့အနေအထားတစ်ခုဖြစ်တယ်အခုတော့ထွန်ဆက်ကဲရှေဘင်းစတင်မြုပ်ပြီးထွန်းသက်ရှိဘင်းဆိုတာဒါဒုအားဖြင့်အနည်းဆုံး3မိခွဲနဲ့၄မိရှိတယ်။ထွန်းသက်ရှိဘင်းစမြုပ်တော့မယ်။ဒါကရေတော့အနက်တော့စဖြတ်တယ်။ဒါကျွန်တော်ဒီလိုချီနေရှိပါတယ်။အဲ့တော့ပြည်သူတရားလုံးသူတဖြစ်တော့ဖက်စစ်တော်လိုင်းကြီးကိုသူအေးသွားမယ်ကြံတဲ့လူတရားလုံးသူအေးနဲ့နေတဲ့ပြည်သူတရားလုံးကိုမိမိတို့တူးချင်းစီသူအေးနေဖို့အချိန်မတင်ဘူး။ပြည်သူတရားလုံးသူဆူရမယ်၊နှိုးချရမယ်၊စီးလုံးရမယ်။ဖက်စစ်မိစ္ဆာစနစ်မြမအမေကအမြင့်ဖြတ်နိုင်မှပြည်သူပြည်သားအလုံးအခုအတီးတစ်ခွက်ရောက်နေတဲ့ဘေးကြီးအမျိုးမျိုးကနေပြီးတော့ရံစွဲအမျိုးမျိုးကနေပြီးတော့ကြော်လွားနိုင်နေတယ်။ဒါကျွန်တော်တော်တော်ဖြစ်စဉ်နေခက်ခဲတွေကြားတွေကနှုတ်ဆော်တိုက်တွန်းခြင်းပါလေ။တကယ်ကြီးကြီးနော်။ခက်ခဲသွား။ကျွန်တော်ရဲ့စီးတော်ရင်လေးအခြေအနေစီးတော်ရင်ရဲ့လက်ရှိအခြေအနေဖြစ်တဲ့အင်ဂျင်ကတခုခုတုံသွားပြီနော်ဆယ်တလုံးတမုံနှလုံးအလုံးမလို့တော့တဲ့သဘောရှိတယ်။တန်ခွက်မှာလည်းတင်းကျွတ်သွားပြီ။ရှေ့ကျွန်တော်တို့ရဲ့ရေပေးဆောင်ပြီးရေပေးဆောင်ပြီးဒီကနေ့ခီးစီပြင်ဒီနေ့ကျွန်တော်
ဆိုင်250ဟာဒီဘက်ဒီဘက်တစ်ခွင်ပေါ့ညွန့်ညွန့်နေတဲ့ကြီးရွာတွေအတွက်ကိုကျွန်တော်လာဖို့ပြပါတယ်အော်ရွာပေါင်း9ရွာလောက်လူရေ2000ကျော်ရှိပါတယ်လူရေ2000ကျော်ရေမြုပ်နေကြတာပေါ့အဲ့ဒါအခုကျွန်တော်ဆိုင်250ကိုတက်ကြည့်လိုက်တာတယောက်ကိုအဲ3ပြီကျော်3ပြီခွဲလောက်ပဲရတယ်ပေါ့အဲ3ပြီခွဲလောက်ပဲရတယ်ဆိုင်ပေါင်း250အခုအဲ့ဒါရွာတွေကျွန်တော်ခွဲဝေဖြန့်ဝေပြီးပို့စီစဉ်ဆောင်နေရဖြစ်ပါတယ်အဲ့လွန်ညွှန်းချင်းနေရကျွန်တော်သေးသေးတော့ကြွားရည်နေသားရိုက်ပြလို့မဖြစ်ပါဘူးအဲ့တော့စုစုပေါင်းဆိုင်250 3250ဒီပါပေါ့ဒီနေ့ဒီတိုင်းဖြစ်တဲ့လူရှင်တွေအားလုံးကိုကျွန်တော်ပထမနေဖော်ပြပေးပါမယ်နော်ကဲအဲ့တော့ဒီမှာရွာဆင်းလိုက်စောတရောဘနေဆိုကျွန်တော်ပြောထားပြီးပြီပြောထားပြီးတော့ဒါပေးရလဲရွာကြီးလားရွာကြီးโอเค18ဆက်မလားဝိုင်းချင်ကြအောင်ဒီလိုဝိုင်းချင်ကြအောင်ဘူးဒီပါတယ်ကိုရင်ချမ်းနော်နောက်တစ်ခါဒီစားနဲ့ဆန်နေနဲ့စီလိုတယ်နောက်ဆေးဝါးတွေလိုတယ်မိုးကတော့အဓိကပါဘာလို့ဆိုတော့ရေမြုပ်သွားပြီဆိုတော့ဒီနိစ္စရာကိုမှုမှုတွေပေါ်တက်နေကြတဲ့အခါမှာငကိုကလေးကသူကဆစ်ဆောင်ပြည်သူနဲ့ပြည့်နေပြီလားဒီမိုးကလည်းရမ်းရွာနေတဲ့ကာလဆိုတော့တောင်းတောင်းအိမ်ဒီမှာချက်ချင်းဝင်တက်နေလို့မလွယ်နိုင်ဘူးဘာလို့အိမ်ကြီးကလူကြီးကထောင်ချီတာဟုတ်ဒါတော့ကျွန်တော်ရှိတဲ့ခု600 900 2000ကျော်ရှိတယ်ဒီမှာဘုံးနဲ့တက်လာအခုနားလေးကကိုမှုမှုဒီတန်လန်းတို့ကုန်းတွေဒီတာဆယ်မြောင်းတာတွေအဲ့ဒီပုံမှာတက်ပြီးတော့ဖြစ်သလိုမရှိရှိတဲ့ဟာနဲ့သူတို့ဒဲမိုးပြီးနေနေကြမိုးကလည်းတောက်လျှောက်အခုရွာလိုက်ဆဲလိုက်ရွာလိုက်ဆဲလိုက်ရေကလည်းတအိတ်ထက်တယ်ဒီနေ့တော့ကျွန်တော်ဖြတ်လာခဲ့တာကားဖြတ်တာဒီပေါင်တော့ပဲရှိတယ်အခုခါရှိသွားပြီဆိုတော့တပေကျော်တော့တက်သွားတယ်ကျွန်တော်ကားတွေဖြတ်လို့မရတော့ကားသေးတယ်ဘယ်သူဘယ်ကားမှဖြတ်လို့မရဘူးဘယ်လို့လဲဆိုတော့မနေ့ကထရေလာဆွဲတဲ့ဒီဒက်ထွန်ဆက်ဟိုလိုမျိုးထရက်ကအကြီးတောင်မှမြုပ်ပြီးတော့ဆက်သေးသွားတယ်အဲ့တော့ဒီမှာဖြစ်နေတဲ့ရေဘေးကပုံမှုဆိုးရလာဖို့အနည်းဆုံးတလားလောက်ကျွန်တော်တို့တောက်ခံဖို့လိုပါတယ်ဆိုတော့တလားလောက်လူကြီးတောင်းကနန်းတင်းကနန်းတို့ကိုကျွန်တော်တို့စီမံချက်တရားချပြီးကြေကြေပြန့်ပြန့်ထိထိရောက်နေဒေလွင်ဆုံးရှုံးမှုမရှိစေပဲရေဘေးရောဆေးဘေးရောတင်းတဲ့ပြည်သူတွေရှိကိုလက်ဝဲရောက်ရောက်နိုင်ဖို့အာကော်ပိုရိတ်တွေအနေနဲ့ဘာသာပေါ်ဆန်နေဦးကြတယ်နော်အော်လန်ကီရန်ရေမြုပ်နေတာတွေရှိတယ်ဖက်ကားတော့ဖြတ်လို့မရတဲ့အနေအထားတွေရှိပါတယ်ကဲတော့တနေပဲတနေလိုက်ဖို့နော်ဟုတ်ကဲ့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 ဟောပြမျိုးတော့ဝေပေးလိုက်ပါနော်ဟုတ်ကဲ့ဒီလိုဆိုရင်နော်တော့ဝေပေးထားတယ်ဟုတ်ကဲ့ဒီရပေးပါအဲ့80လောက်ရှိမယ်ဟုတ်ကဲ့ဟုတ်ပါဟောလို့ပါအဲ့80ဝေပေးလိုက်ပါတို့တို့အိမ်ကြီးပြီးဂျွာဒီမလိုက်နိုင်တော့ဆွတ်လိုက်နော်ဘာဖြစ်လာမှာပါညပိုင်းတော့ကျွန်တော်တင်းနေဒီပြီးကျွန်တော်ဟိုလောက်ထားတယ်ဒါပဲနော်ဂျွာဒီလိုက်ခဲ့ကဲဒါကတော့ဘိုးနီမျိုးစီဖြစ်ပါတယ်เนาะအဲ့တော့ကိနီပင်းနေမှာဆစ်ဆောင်ပြည်သူတွေကိုစံနေတော့မှဝင်မြနေတယ်ဗီဒီယိုဖိုင်လေးဖြစ်ပါတယ်တကယ်ပဲလေးစားဖို့ကောင်းပါတယ်เนาะအလူရှင်တွေလည်းများများထပ်ပြီးတော့ပေါ်ဖို့လည်းလိုအပ်ပါတယ်เนาะဘာလို့ဆိုတော့ဒီရေပိဒုက္ခတော်တော်လေးကိုကြောက်မဲ့အချိန်တွေမှာရှိပါတယ်เนาะဘိုးနီမျိုးစီပြောလို့ဆိုရင်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ဗောနော်ဒီစစ်ကောင်စီရဲ့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးတော့ဗောနော်ဒီ UNG ကဗောနော်ကိုဘုန်းလက်ကဘာလို့ပြောထားလဲဆိုတော့တစ်ချက်နားထောင်ကြည့်အောင်เนาะအစမစစ်ကောင်ဆောင်မဲအောင်လိုင်ကနိုင်ငံရေးပြည်ထောင်နိုင်ငံရေးနည်းနဲ့ဖြေရှင်းမှာဆိုပြီးတော့PDF တွေနဲ့ချားတော်လိုင်းရေးစုဖွဲ့တွေကိုဒါဖိတ်ခေါ်တဲ့စကားပြောလာတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့နိုင်ငံရေးပြည်ထောင်နိုင်ငံရေးနည်းနဲ့မဖြည့်ရှင်းခဲ့တာဘယ်သူလဲလို့ပြန်လည်ပြီးတော့မေးခွန်းထုတ်ချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီຫນွေဥတော်လိုင်းရေးစတဲ့ဖြစ်ပျက်ခဲ့တာဟုတ်က2020ရွေးကောက်ပွဲမှာပြည်သူလူထုအားလုံးမဲပေးရွေးချယ်ခဲ့ကြတဲ့ပြည်သူအစိုးရကိုအာဏာမလွှဲခြင်းတဲ့အတွက်နော်သူလိုချင်တဲ့သမရရာထူးကိုမရတဲ့အတွက်နနအားကိုပြီးတော့ကျွန်တော်တို့ဘာနာသိမ့်ယူကိုစူးစမ်းခဲ့တဲ့အတွက်ကြောင့်မလို့ဒီတွေဥတော်လန်ရေးဖြစ်ပွားခဲ့တာဖြစ်ပါတယ်။ကဲရှင်းနေတာပဲเนาะအဲ့တော့ဒီမာလာဒီစီစစီနိုဘုတ်သူပြောနေတဲ့ခါကြီးအလောင်းကတိုင်းသားတွေအားလုံးကပေါ့เนาะတင်းကြီးတင်းကျွတ်ထဲ노ဆိုပြီးငင်းထားပြီးသွားပြီပေါ့เนาะအဲ့တော့ဒါဘာကြောင့်လဲဆိုတော့အားလုံးလည်းခုချိန်မှာဆိုတိပိတာဖြစ်ပါတယ်เนาะတရုတ်ကိုမျက်နှာလူမျက်နှာရနဲ့သူတို့ဖားပြီးမှပြီးလှုပ်တဲ့ကိစ္စတွေဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်လဲပေါ့နော်ဒီမှာဥကူကိုကြီးပေါ့နော် People Party ကိုလှမ်းမိထားတဲ့ဟာပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးအဲ့ဒီပုံမှာစစ်ကောင်စီကဖိတ်ခေါ်မှုကဘာကြောင့်လဲဘယ်လိုလဲဆိုတာကိုသုံးသပ်ထားတဲ့ဟာလေးပေါ့နော်တစ်ချက်နားအောင်ကြည့်အောင်ဒီနေ့တည်းကအင်မတန်ရှုပ်ထွေးတဲ့ပြင်မှုတဲ့အခြေအနေတွေဖြစ်တဲ့အခါကျတော့ဟိုကျွန်တော်တို့ကဟိုပဂတိနိုင်ငံရေးကိုစဉ်းစားတဲ့အခါမှာကျွန်တော်တို့နိုင်ငံရဲ့ပြဿနာကပြည်ရင်းရေးတက်တဲ့ပုံတော့ဘူးဒါနိုင်ငံကြီးတွေနဲ့ပါတနည်းမဟုတ်တနည်းနဲ့ဆက်ဆက်နေတယ်
တော့ဒါကြောင့်မလို့ဟိုကျွန်တော်ကစစ်ဖြစ်တယ်ဆိုတဲ့အခါမှာတော့စစ်ကိုဘယ်လောက်ကြာကြာတိုက်နိုင်မှာလဲပေါ့။တော့ဘသူကဟာလာဘသူကိုအပြုတ်တိုက်နိုင်မလဲဆိုတာတွေနဲ့လည်းတွားပြီးတော့ထည့်စဉ်းစားဖို့လိုတာပေါ့။ဟိုနောက်တစ်ခုကတော့စစ်ဖြစ်ပြီးဆိုရင်အရင်ဆုံးခံရတာကတော့လက်နက်နဲ့ပြည်သူတွေပဲ။အဲ့တော့ဟိုကျွန်တော်တို့ပြည်သူတွေမှာဒါအခုဒါ၄နှစ်ထဲရောက်လာ။အဲ့တော့ကိုဗစ်အဲ့ကိုပြပြီးတော့ဒါစီရေးနိုင်ငံရေးပြစ်ပခအဲ့တော့ပြီးတော့ဒါရေးပေးအဲ့လိုအန်ဒီရီဂျုံနေရတဲ့အချိန်မှာဆက်ပြီးတော့ဖြစ်အောင်မယ်ဆိုရင်ကျွန်တော်တို့ပြည်သူတွေပုံလိုက်ကဘလောက်ကြာကြာတောက်ခံနေကြလဲဟိုတစ်ဖက်ကလည်းကုန်စည်လုံးကြီးမြင့်မှုတွေအထွေထွေစီးပွားရေးလူမှုရေးတက်တနာတွေဒီလောက်မြင့်နေတဲ့အချိန်မှာစီရေးနီလန်းကတော့ပြည်သူတွေအတွက်ကိုးပို့ပြီးတော့ထိခိုက်ခံစားဖို့လည်းရှိတယ်လို့ကျွန်တော်ကတော့မြင်တယ်တာမန်ပြည်သူတွေအနေနဲ့ကတော့ကျွန်တော်ထိတွေ့နေတဲ့လောက်ကလုံးလုံးကြုံကြုံတီတီငင်ငင်နဲ့သူတို့ရဲ့နှိမ့်စတူဝပေါ့နော်ဟလာလူမှုရေးစီးပွားရေးအခြေအနေတွေကိုသူတို့ကြည့်လဲခြင်းတယ်အဲ့ဒါတာမန်ပြည်သူရဲ့စာကားပဲအော်ဒါကြောင့်မလို့စစ်ပွဲနည်းနဲ့ဖြည့်ရှင်းတာတဲ့ဆိုင်ရယ်နိုင်ငံရေးနည်းလမ်းအရဖြည့်ရှင်းနိုင်မယ်ဆိုရင်တော့တာမန်ပြည်သူတယောက်အနေနဲ့ကတော့ဒါသူတို့ချိန်နှက်ကြမှာပဲအဲ့တော့အဲ့လိုပြောလို့ဒါပြည်သူကလက်ရှိအခြေအနေကြီးကိုပိုလူထောက်ခံသလားလူထောက်ခံသလားဆိုတော့ဟုတ်ပုံပွင့်နေနေပြောရင်ဟာကျွန်တော်တို့ဒီမိုကရေစီလိုလားတဲ့ပြည်သူတွေကဟိုဘယ်ပြောင်းပြီးတော့ဟိုဒီမိုကရေစီကိုဆန့်ကျင်တဲ့ပုံစံတော့ဖြစ်သွားမှာမဟုတ်ဘူးအဲ့တော့သို့တော့တို့ဒီလက်ရှိအခြေအနေကြီးကိုတော့မကြိုက်တာအမှန်ပဲဒါကျွန်တော်တို့ဒါတာမန်ပြည်သူတွေကြားထဲမှာနေရတဲ့သူတယောက်အနေနဲ့ပြည်သူတွေရဲ့ခံစားချက်ကိုရှင်းပြတာပဲဟုတ်ကဲ့ဒီနေရာမှာမေးစရာတစ်ခုရှိတာကအဓိက main ကဒေါ်ဆန်းစုကြည်လို့ကျွန်တော်တို့ပြောလို့ရမယ်ဘာလို့လဲဆိုတော့ဒီအခြေအနေတွေဖြစ်လာ2021နော်ရွေးကောက်ပွဲရလက်ကမဲမတမာမှုတွေရှိတယ်ဆိုပြီးတော့တအားနာသိမ်းတာတွေဖြစ်ခဲ့တာဒီနော်ဒွန်ဆက်စုကြီးဥဆောင်တဲ့ NLD သူအစိုးရနောက်တစ်ချိန်ဖွဲ့တော့မဲ့အချိန်မှာအာနာသိမ်းလိုက်တော့အဲ့ဒီမှာ PDF တွေ UNG တွေပေါ်လာပြီးတော့စစ်စင်ရမြင့်လာတာလीဆိုတော့အခါကျတော့ဒီအချိန်နေမှာဒွန်ဆက်စုကြီးကိုဒါတောင်းတွင်းချင်းချထားတယ်ပေါ့နော်အဲ့တော့ဒွန်ဆက်စုကြီးကိုကြည့်မယ်ဆိုရင် तू ကအမြဲတမ်းသူ့တခြားလုံးမှာ तू ကင်ဆွဲတာအကြမ်းမဖက်လမ်းစဉ်တိုင်းတွားနေတာလीဆိုတော့အခုပြည်ထောင်စုဖြည့်ရှင်းမယ်ဆိုရင်ဒေါ်စုကိုပြန်ပြီးတော့သူတို့စစ်စစ်ညှိနှိုင်းတာလုပ်မယ်ဆိုရင်ဒါဟိုရေဘူးကပြောမယ်ဆိုရင်ပြည်ထောင်တော်ဝက်လောက်ကပြည်လေသွားမယ်အနေထားလीဘာလို့ဒေါ်စုကိုကြတော့သူတို့ထည့်သွင်းမစဉ်းစားရလဲဒေါ်ဆန်းစုကြီးကိုသူတို့ထည့်သွင်းစဉ်းစားဖို့အနေထားရောရှိလာနိုင်လားတကယ်ဒီလမ်းကြောင်းသွားခြင်းနေဆိုရင်ပေါ့အဲ့ပုံမှာဥပ္ပိုလ်ကြီးပါပြောစဉ်းစားစရာကောင်းနော်ဒေါ်ဆန်းစုကြီးနဲ့မဆာကနဲ့ဆက်ဆံရေးဖို့တော့ကျွန်တော်တို့အသေးစိတ်မသိပါဘူးအဲ့တော့သို့တော်လည်းပဲဟိုတွေ့ဆုံဆွေးနွေးဖို့ဆိုတာကဒါကျွန်တော်မကြာခဏပြောဖို့ပါတယ်အဲ့တော့ဆန္ဒရှိမယ်ဆိုရင်ရောက်တဲ့နေရာကနေစလို့ရပါတယ်အခုလည်းပဲကျွန်တော်တို့အသေးစိတ်မသိပေမဲ့လို့ဒေါ်ဆန်းစုကြည်နဲ့ဆက်တွေ့ရေးလမ်းကြောင်းကတော့တနည်းမဟုတ်တနည်းရှိနေနိုင်တယ်လို့ကျွန်တော်မြင်တယ်ဒေါ်ဆန်းစုကြည်လွမြောက်ကြီးကတော့ကျွန်တော်တို့ဟိုလာအသက်ရဲ့အရာရောဟိုလာသူ့ရဲ့ဂျာမန်ရေးဘာညာကစကျွန်တော်တို့လည်းဟိုထောင်ထဲမှာနှိမ့်ရှည်နေခဲ့ရတဲ့သူတွေဆိုတော့လွတ်စေခြင်းပါတစ်ဖက်ကကြတော့လက်ရှိနိုင်ငံရေးအခြေအနေပေါ်မှာဒေါ်ဆန်းစုကြည်ရဲ့သဘောထားဘယ်လိုရှိတယ်လဲဟာသူ့ဘက်ကဘယ်လိုဖြစ်စေချင်တယ်လဲဆိုတာကတော့နှစ်ဖက်စလုံးပေါ့နော်အခုအချင်းကြနေတဲ့ကာလအတော်အတွင်းမှာပဲဒါတစုံတရာပြည်လည်မှုရမယ်ဆိုရင်တော့ပန်းပြည်တွေအကောင်းဆုံးခြေလို့ဖြစ်မှာပေါ့ကျွန်တော်တို့ပြီးခဲ့တဲ့30ကျော်ပေါ့ဒါအခုဆိုရင် NLD ပါတီလည်းပဲတရားဝင်ပါတီဖြစ်နေ1988မှာပုံတင်ခဲ့တာ36နှစ်ရှိပါပါစက်တင်ဘာ29ရက်နေ့ဆိုရင်ဒါ NLD 36နှစ်ပြည့်အဲဒီကာလမှာဒေါ်ဆန်းစုကြည်ကိုယ်တိုင်ဦးဆောင်ခဲ့တဲ့ကာလရှိတယ်ဒေါ်ဆန်းစုကြည်မပါဘဲနဲ့ပါတီရပ်တည်နေတဲ့ကာလရှိတယ်အချို့ကာလတွေမှာဒေါ်ဆန်းစုကြည်ကိုပါတီကထုတ်ပယ်ထားတဲ့ကာလတွေတောင်ရှိတယ်အော်ဒါကြောင့်မလို့ဟိုတစ်ဖက်ကကြတော့ NLD ဆိုတာကဒါရှင်းလေးလုံးနဲ့အတူပေါက်ပွားလာခဲ့တဲ့ပါတီကြီးလည်းဖြစ်တဲ့အခါကြတော့ NLD ပါတီရဲ့အခန်းကဏ္ဍဒါကိုလည်းပဲကျွန်တော်တို့လေးနဲ့ထားပြီးတော့ဒါတာဝန်ရှိတဲ့သူတွေပေါ့နော်စဉ်းစားဖို့တို့ရတော့တစ်ဖက်ကလည်းဒေါ်ဆန်းစုကြည်နဲ့ညှိနှိုင်းဖြည့်ရှင်းနိုင်မယ့်အလားအလာဒါတော့နှစ်ဖက်စလုံးကဟာလာတွေ့ဆုံဆွေးနွေးနေတာရှိသလားအထုတ်ပြန်ကြေညာမှုမလုပ်သေးတာလားတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါတော့ဟိုဒေါ်ဆန်းစုကြည်ကိုယ်တိုင်ရောနာဆာကဘက်ကခေါင်းဆောင်တွေရောဒီအခြေအနေကိုထုတ်ပြောတဲ့အခါအချိန်ကျမှပဲကျွန်တော်တို့သိရမှာတော့တော့ကျွန်တော်ဒီလိုပဲမြင်ပါလို့အဲ့တော့ဒီ ERO တွေပေါ့နော်တိုင်းအသားလက်နက်ကန်ခုခံတော်လန့်စစ်စင်တွင်းနေတဲ့အဖွဲ့တွေရဲ့သဘောထားကိုကျွန်တော်နည်းနည်းအဲ့မှာကြည့်အောင်ပါအဲ့တော့တစ်ခုကတော့ KNA ကဗိုလ်ချုပ်ကွန်ပေါ့နော်နောက်တစ်ခုကတော့ KNU ကဖလူဆော့တော်နေ
ဒီစစ်ကောင်စီရဲ့ကမ်းလှမ်းချက်နဲ့ပတ်သက်ပြီးဗိုလ်ချုပ်ကတော့ဟိုခေါ်ပုံခေါ်နီးနည်းနည်းလိုနေသလားဆိုပြီးသူ့ရဲ့ Facebook မှာသူရေးသားဖော်ပြတာတွေ့ရတယ်။နော်ပရိုဆိုတိုနီကတော့လက်မခံပယ်ချလိုက်တယ်။စစ်ကောင်စီကသူတို့တောင်းဆိုတဲ့အချက်၃ချက်ကိုလိုက်နာရမယ်နော်။နိုင်ငံရေးကနောက်ဆုတ်ရမယ်။ Transitional Justice ကိုလက်ခံရမယ်။ပြီးရင် Federal အခြေခံဥပဒေကိုလက်ခံရမယ်။ဒါကိုလက်ခံရင်စစ်ဆေးဆွေးနွေးမယ်။အဘိုးချုပ်ကမောကတော့ခေါ်ပုံခေါ်နီးလိုနေတယ်လို့ပဲပြောတယ်ဆိုတော့ခေါ်ပုံခေါ်နီးတပစုံတရားဟိုပြောင်းလဲပြီးခေါ်ရင်စကားပြောမဲ့အနေထားတော့မသိဘူးအဲ့ဒီပုံမှာဥက္ကိုကြီးဘလို့ထင်မြင်ချက်ပေးလို့လဲဒီခေါင်းဆောင်နှစ်ဦးရဲ့ပြောကြားချက်ပေါ်မှာဟိုဘိုးချုပ်ကမောကတော့လုံးဝယတိပြတ်ငင်းပယ်တဲ့သဘောမျိုးတဲ့ကိုသူကခေါ်ပုံခေါ်နီးပြောင်းလိုက်ရင်သူကလက်ခံမဲ့သဘောပုံစံမျိုးတောင်ကျွန်တော်ကနည်းနည်းမြင်ရဒါမှမဟုတ်လေခေါ်ပုံခေါ်နီးနည်းနည်းလိုနေသလားလို့ဆိုတော့ဖြည့်ပေးမဲ့သူရှိရင်လည်းဒါကရလက်ကတမျိုးထွက်ချင်ထွက်သွားနိုင်တယ်ပေါ့အဲ့တော့ပြီးခဲ့တဲ့ကာလမှာကျွန်တော်တို့ပြန်ကြည့်ရင်တရားဝင်ဆွေးနွေးပွဲတွေမတိုင်ခင်မှာဘယ်လိုသဘောဆွေးနွေးတာတွေနောက်ငြင်းချမ်းရေးအကျိုးဆောင်တွေရဲ့အခန်းကဏ္ဍတွေကျွန်တော်တို့အများကြီးကျွန်တော်တွေ့ခဲ့အဲ့တော့အခုလည်းပဲဒီကြေညာချက်မှာပါလဲဆိုတော့ဟိုဆက်သွယ်ဆွေးနွေးပါရန်ဆိုတာမျိုးကျွန်တော်တွေ့လိုက်အဲ့တော့ဓာတ်ရိုက်ဆက်သွယ်ဆွေးနွေးတာလားဒါမှမဟုတ်ဂျာဂန်ဒီနဲ့ဆက်သွယ်ဆွေးနွေးတာလားဆိုတာကတော့နီလန်ပိုင်းဖြစ်သွားတယ်။ဒါကြောင့်ဟိုလာခေါ်ဘုံခေါ်နီးနဲ့ပတ်သက်လို့အကယ်၍လိုအပ်နေတယ်လို့ယူဆရင်ဒါကိုပေါင်းကူးပေးနိုင်တဲ့ဖြည့်ဆွက်ပေးနိုင်တဲ့နီလန်ဒို့မဟုတ်အစုအဖွဲ့လိုအပ်လားမလားဒါလည်းကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်။အဲ့တော့နောက်တစ်ခုကတော့ပြည်စုံဆွေးနွေးတယ်ဆိုတာကဘယ်ပလက်ဖောင်းတွေမှာပြည်စုံဆွေးနွေးမှာလဲဆိုတာရှိတယ်။အဲ့တော့အခုနာနာဆာဒာဘက်ကခြံဆွဲထားတာကတော့2008ဖွဲ့စည်းပုံအခြေခံဥပဒေအပေါ်မှာသူကခြံဆွဲထားတယ်။အဲတော့တစ်ဖက်က2008အခြေခံဥပဒေကိုမရှိတော့ဘူး။လုံးဝဖျက်သိမ်းပြလိုက်ပြီးဆိုရင်တော့2008အခြေခံဥပဒေဟာပြည်စုံဆွေးနွေးမဲ့ platform မဟုတ်တော့ဘူး။2008ဖွဲ့စည်းပုံကိုမကြိုက်ဘူးဆိုတဲ့အထိကပြဿနာရှိတယ်။မကြိုက်ဘူး။ကျွန်တော်ပြင်မယ်။အဲတော့ပြင်မဲ့နေရာမှာနည်းနည်းပြင်မယ်၊များများပြင်မယ်။အခုပြင်တဲ့အပိုင်းရှိမယ်။နောက်ဆက်ပြီးတော့ပြင်သွားမယ်ဆိုတဲ့အပိုင်းရှိတယ်။အဲ့ဒါကဆွေးနွေးနိုင်တဲ့ platform တစ်ခုဖြစ်တယ်။မဟုတ်ဘူး။တစ်ဖက်ကလည်း2008မှာ2008တစ်ဖက်ကလည်း2008ကိုလုံးဝလက်မခံဘူးဆိုရင်တော့လက်တယောက်ကိုတော့အပြုတ်တိုက်လိုက်။အဲ့ဒါတယောက်ယောက်ကပြုတ်သွားမှပဲဆွေးနွေးနိုင်မယ့်အခြေအနေမျိုးရောက်သွားမယ်။နော်ဒါကတော့ဟိုလက်တွေ့နိုင်ငံရေးအရကျွန်တော်တို့ပြောရတာပေါ့။ကျွန်တော်တို့လည်းမကြိုက်ဘူး။2008ကိုမကြိုက်လို့ကျွန်တော်တို့ကံလဲကံကွက်ခဲ့တယ်။အခုလည်းပဲ2008ပြင်ဆင်ဖို့အတွက်ကိုကျွန်တော်တို့ဒါဆွေးနွေးနေတာရှိတယ်။အဲ့တော့ဒါကြောင့်မလို့ပြည်စုံဆွေးနွေးတယ်ဆိုတာကဘယ် platform နဲ့ဆွေးနွေးမှာလဲဆိုတာအဲ့ဒါအရေးကြီးပါတယ်။ကဲဒါကတော့နော်ဥက္ကိုကြီးရဲ့ပြန်ပြောထားတဲ့သုံးသက်ချက်လေးဖြစ်ပါတယ်နော်။အဲ့တော့ passive mail online ကတော့ဒီဖိတ်ခေါ်စာနဲ့ပတ်သက်ပြီးတော့တိုင်းသားအားလုံးကတော့အပြည့်ညှင်းထားပါတော့။အဲ့ကြားထဲမှာတော့ဒီ bro sotoni တို့ဒီထုတ်ပြန်ကြေချက်ကတော့တော်တော်ကောင်းပါတယ်နော်ထုတ်ပြန်ချက်မှာဆိုရင်တော့စစ်ကောင်စီရဲ့တကယ်လို့ဆွေးနွေးမယ်ဆိုရင်တော့မှတို့လက်နဲ့အကျွင်းမဲ့လက်နဲ့ချမယ်လက်နဲ့ဒီမကန်ရတော့ဘူးနော်စစ်တပ်ကပြီးတော့တို့လုတ်ခဲ့တဲ့ဒီပြစ်မှုတွေအားလုံးကိုခံရမယ်ပေါ့နော်အဲ့ဒါဆိုရင်ဆွေးနွေးမယ်လို့ပြောထားတာတွေ့ရတာပေါ့နော်အဲ့တော့ဒီကိစ္စကတော့စစ်ကောင်စီလုံနိုင်ရင်တော့ကောင်းတာပေါ့နော်ဒါပေမဲ့လည်းအခုချိန်ကြီးတော့ပြန်ဆွေးနွေးမယ်အဖွဲ့ကတော့မတွေ့ဘူးဆိုတော့တွေ့ရအောင်နော်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာတော့ဒီကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီပရိတ်တာတွေစွမ်းကုန်လုံနေတယ်ပေါ့နော်ခိုင်နှင်းဝင်နေဒီအမေစုနဲ့ပတ်သက်ပြီးတော့ပေါ့နော်သူတို့ခိုင်နှင်းထားတဲ့ဟာလေးတွေမှာအဆင်မပြေတာလေးရှိပေါ့နော်ဒါလေးတွေနဲ့ပတ်သက်ပြီးတော့ကိုစီပြောထားဖြစ်ပါတယ်နော်တစ်ချက်နောက်ထပ်ကြည့်လားအဲ့တော့ဟုတ်ပါတယ်နော်မခိုင်နှင်းဝင်ကဒီမင်းသမီးခိုင်နှင်းဝင်ပေါ့နော်ဒါမင်းသမီးနာမည်တော့ကြိုက်ပေါ်ပြီးပေါ့ခိုင်နှင်းဝင်ကလေးစားကိုကောင်းတယ်နော်လေးစားကိုကောင်းပါတယ်လက်ရှိမိမမဲ့တွေနော်သူတို့မြန်မာပြည်မှာဒုက္ခအမျိုးမျိုးကြောင့်စွန့်ပစ်ခံထိရတဲ့ကလေးတွေကိုအားမငယ်ရအောင်မိဘနေရာကတောင်းယူပြီးတော့ပရိတ်တမင်းသမီးတယောက်ကြိုးစားနေတာလေးစားဖို့ကောင်းပါလေလက်ရှိရေဘေးမှာလည်းလုံနေတာတကယ်ချီးကျူးဖို့ကောင်းပါလေလေးစားပါเนาะဒါတူလဲအပင်ပန်းခံပြီးလုံနေတာဒါပေမဲ့ခိုင်နှင်းဝေကျွန်တော်တို့လေးစားတယ်ချီးကျူးတယ်ဂုဏ်ယူတယ်ဘလောက်ပဲလေးစားပါစေဘလောက်ပဲချီးကျူးပါစေဘလောက်ပဲဂုဏ်ယူပါစေဒေါ်အောင်ဆန်းစုကြည်နဲ့တော့ပခုံးကြီးရှင်ပြီးတန်းတဲ့နှိုင်းပြဖို့တော့မထိုက်တန်သေးဘူးဘာဖြစ်လို့လဲပရိဟိတလုတ်တယ်ဆိုတာကခိုင်နှင်းဝေလုတ်နေတာပရိဟိတနိုင်ငံရေးတော်နိုင်ရေးလုတ်နေတာပေါ့ဒေါ်အောင်ဆန်းစုကြည်လုတ်နေတာဒီတော်နိုင်ရေးမိတယ်လက်ရှိဒီတိုင်းပြည်လုံးဒီမိုကရေစီရဲ့အရာတော်ကိုတီးခွင့်ရလာဒီမိုကရေစီမျိုးစည်းကိုစတင်ချပေးတာဒီဒေါ်အောင်ဆန်းစုကြည်လို့ပြောရင်မမှားဘူးဒေါ်အောင်ဆန်းစုကြည်ကြောင့်ဒီမိုကရေစီအ
အရတာကိုအတီးမွေကိုစတဲ့ခံစားခဲ့ရတယ်လို့ဒေါ်အောင်ဆန်းစုကြည်လောက်ပဲသူကြည့်ရှိလို့ပဲဒီနိုင်ငံဟာကဘာပေါ်မှာမြန်မာဟင်းဆိုပြီးတော့เนาะချစ်ပေါ်လာတယ်အဲ့တော့ဒေါ်အောင်ဆန်းစုကြည်ပင်းဆက်ထားတာကိုပြန်ကြည့်မယ်ဆိုရင်သူ့ယောက်ျားနောက်ဆုံးထွက်တဲ့အချိန်ထိလူမမဲ့သားလေးနှစ်ယောက်နဲ့သူ့မှာတေကွဲကွဲတဲ့အထိဘဝကိုဖြစ်ခဲ့ရလူမမဲ့ကလေးနှစ်ယောက်ကိုเนาะမိန်းကလေးဆိုကိုစင်းစာလေးပါကိုစင်းစာကြီးပါကိုမွေးထားတဲ့ကလေးလူမမဲ့လေးအချိန်မှာကိုလင်ရလဲနောက်ဆုံးအချိန်ဖြစ်နေဒါတော်မှတွေ့ခွင့်မရပဲနဲ့တိုင်းပြည်အတွက်သူစသေးပြီးနေခဲ့ရတယ်ဒီနဲ့ဒီအချိန်ခါတိသူ့ရဲ့မိသားစုဘဝဆိုတာဘူးလို့ယူเสียရမရှိဘူးအဲ့ဒါလို့အဲ့အနေအားတစ်ခုတည်းပဲခံစားကြည့်အောင်เนาะဒီဘက်မှာထောင်ကျတာတွေသူ့ဘဝတက်တန်းတဝက်လောက်ထောင်ထဲမှာအချင်းကျနေတာတွေမတွင်းနဲ့အောင်เนาะထောင်ထဲမှာမပြောပါနဲ့အထုပ်ထဲမှာတည့်ရနေကြည့်အောင်ဗျာလူပြောက်ပါဘလောက်စိတ်ဓာတ်အားငယ်ပြီးဘလောက်ဘဝမှာခံစားရလဲเนาะကောင်းဆန်းစုကြည်သည်ခိုးလို့လည်းမဟုတ်ဘူးလိန်လို့လည်းမဟုတ်ဘူးဓမြတိုက်လို့လည်းမဟုတ်ဘူးဘယ်ရာဇဝင်မှုမှမကျူးလွန်မဲနဲ့ဒီတိုင်းပြည်ဒီမိုကရေစီရရှိအောင်လှုပ်ဆောင်လို့ဆိုပြီးတော့အထောက်ကျနည်းနည်းလေးလားသူ့ဘဝတက်တန်းတစ်ချောင်းနော်အခုတူတာအကြီးဆိုရင်မိခင်တော်တိတ်မကြည်တော့ဘူးကြားတယ်ဒါဟုတ်လားမဟုတ်လားတော့ကိုလည်းတေချာမသိရဘူးသူ့မေကိုငငယ်လေးတည်းကဒီလိုမျိုးသူတို့တားတွေကိုသားမီးတွေကိုပြစ်ပြီးတော့ဒီတူတိုင်းပြည်အတွက်လှုပ်တယ်ဆိုတော့စိတ်နဲ့တူသားအကြီးကလုံးဝမိခင်ကိုမကြည့်ဘူးတော့ဘူး။သားအငယ်ရတာငငယ်လေးတွေကအခုချိန်ကြီးကြည်ယူနေတော့ဒီသားလေးနဲ့ပဲတူမှာအဆက်အသွယ်ရှိတယ်။ဒါလည်းတခါတလေမှအဆက်အသွယ်စကားပြောရတယ်။အန်ဒီအစိုးရ၅နှစ်တူနိုင်ငံခေါင်းဆောင်ဖြစ်တက်လာတယ်။နော်တူတန်းချွေမီတိမ့်စိန်မီလို့ပြောမယ်။တန်းချွေမီတို့လက်ရှိမင်းအွန်လိုင်းသားတို့လိုမျိုးတိုင်းပြည်မှာထောင်ထောင်ဝင်လို့ခုနေတတ်တာတူသားဗာမန်းတော်ပြည်သူတွေမတိရဘူး။ဟုတ်တယ်အဲ့တော့တော့ပင်းဆက်ထားတဲ့သူနိုင်ငံရေးလုပ်တယ်ဆိုတော့ဘဝရင်းရအသက်ရင်းရတက်လန်းနေအကုန်ရင်းရအန်ဒီရီပတ်ချဝိုင်းနေတဲ့ဂျာတဲ့ဝင်ရနည်းနည်းလေးနဲ့မရဘူးအဲ့တော့နိုင်ငံရေးလုပ်ပြီဆိုတော့အဲ့ဒီလူမှအန်ဒီရီကအကြီးကြီးနေတုံ့ပြန်ရတယ်ဆိုတော့မနာလိုလို့ကျွန်တော်တို့ပြောတာမဟုတ်ဘူးဖြစ်တဲ့ဖြစ်ထိုက်တာကိုတော့ကျွန်တော်တို့ပြက်ပြက်သားသားရှိကြဖို့လိုတယ်နော်အဲ့လိုလားကျွန်တော်တို့စိတ်သက်တည်းကမခိုင်မာပဲနဲ့ရင်းရိုက်နေကြမယ်ဆိုရင်လူရုံမာတွေအကုန်နေရာရွာလိုက်ဟုတ်တယ်မလားလောက်တတ်တာပေါ့ကျွန်တော်လောက်ရှင်ကျွန်တော်လောက်မယ်ပြီးလို့ရှင်တစ်ချက်တော့ငိုပြလိုက်မယ်ကောင်းကွက်လေးတစ်ခွက်လုပ်ပြလိုက်ဟာဒီပြည်သူတွေကဘယ်လိုမျိုးလုပ်ပြလိုက်ရတယ်ကွာဆိုစိတ်ဓာတ်မျိုးဖြစ်လာရင်ဘာဖြစ်လာမလဲတဖြည်းဖြည်းနဲ့လူရုံမာတွေကအဲ့ဒီစိတ်ဓာတ်ကိုကုတုံးလုပ်ပြီးတော့နေရာဝင်ယူတော်ခံအဲ့တော့တိုင်းပြည်တစ်ပြည်မှာခေပေါ်ကြော်ကြားတဲ့နေရာတွေမှာလူရုံမာတွေနေရာရပြီဆိုရင်အဲ့ဒီတိုင်းပြည်တက်ဖို့ပဲရှိတော့အဲ့တော့ညတန်ဘိုးကိုကျွန်တော်တို့ခွဲခြားတတ်ဖို့လိုအပ်တယ်ခွဲခြားပြီးတော့လက်ခံဖို့လည်းလိုအပ်တယ်အဲ့လိုတန်ဘိုးကိုမခွဲခြားဘူးဒီလိုမျိုးပေါ်ပင်ကိုလက်ခံမယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်ဟာเนาะလူရုပ်မာတွေကိုပဲကျွန်တော်တို့ကရှေ့တန်းတင်ပြီးနေရတဲ့တိုင်းပြည်ဖြစ်နေတယ်ဒါပေမဲ့ရိတ်ခါတော်နိုင်ရွတ်ဖို့လေ PDF အတွက်ဘယ်နေရာထောက်ပံ့လဲဘယ်လိုလုပ်ရဲအန်ဒီရရှိတယ်လေအသက်နဲ့ရင်းရမယ်လေတော်နိုင်ရွတ်ဘယ်လိုထောက်ပံ့လဲเนาะဒီတော်နိုင်ရွတ်ဆိုဒီတိုင်းပြည်လုပ်ဖို့ဘာမျိုးကြတော့လုတ်တဲ့လူကမရှိဘူးဘာဖြစ်လို့လဲအန်ဒီဖြစ်မှာ ਉ မတော်လို့ဖြစ်အသက်တော်သေးအောင်မယ်မလုတ်ဘူးဟုတ်တယ်မလားတကယ်ခံယူချက်ရှိတဲ့လူရဲ့တော်နိုင်ရင်မှလုတ်တာနှစ်မျိုးပဲရှိတယ်ခံယူချက်ခိုင်မာချက်နဲ့လုတ်တဲ့လူပဲကိုကြိုးရှာပြီးလုတ်တဲ့လူဟုတ်တယ်မလားအဲ့တော့တီတူအနေနဲ့ဘယ်သူကခံယူချက်ခိုင်မာချက်နဲ့လုတ်တာလဲဘယ်သူကကိုကြိုးရှာလဲကျွန်တော်ခွဲခြားနိုင်ဖို့လိုအပ်တယ်ဒါကြောင့်မို့လို့เนาะကျွန်တော်တို့ဟိုမေတ္တာရက်ခံချင်တာကျွန်တော်ဆရာလည်းလုတ်တာမဟုတ်ပါဘူးညီနေရတဲ့ကျွန်တော်ညီတွေကခံစားချက်ပူပဲကျွန်တော်ပြောပြတာကျွန်တော်တို့တွေလူအတိုင်းဝိုင်းမှာတံပိုးကိုကြည့်ပြီးလက်ခံပေးကြပါပေါ်ပင်တွေကိုကြည့်ပြီးမလက်ခံကြပါဘာဖြစ်လို့လဲကျွန်တော်တို့လူပောက်ဝင်းကျင်မှာเนาะတံပိုးရှိတဲ့အရေးရှိရှိတဲ့တူရဲကောင်းတွေလူဆွမ်းကောင်းတွေကိုပဲကျွန်တော်တို့တွေလူကျင်လို့ပါเนาะကြတာကိုစီးရပြီလို့ဖြစ်ပါတယ်เนาะအဲ့တော့အားလုံးသိရတိုင်းပဲဒီခိုင်နှင်းဝယ်ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးဂရက်ထနိုင်တယ်တွေ့ရပါเนาะအဲ့တော့ခုနကကိုစီးပြောသလိုဆိုရင်လည်းဒီဘလောက်ပဲပေါ့နော်သူတို့ proprietor တွေလုတ်လို့ပေါ့နော် PDF ဆိုတဲ့ခေါင်းစဉ်နဲ့ဘယ်သူမှမလုတ်ရဲပေါ့နော်အဲ့တော့ဒီချိန်မှာသူတို့လုတ်တာကိုလည်း one တာပါနော်ဒါပေမဲ့ဒီခိုင်နှင်းဝင်ရဲ့ပြဿနာဘယ်ကနေစလဲဆိုတော့ဒီကြားပြီနေပါပေါ့နော်တွားပြီးတော့လှူတဲ့ချိန်မှာတချို့တော့တကယ်ရေမြုပ်နေတဲ့နေရာတွေမှာသူကမလှူခဲ့ဘဲနဲ့တကယ်ဟိုစစ်တပ်အတိုင်းဝိုင်းနေတော့ပဲသူကလှူခဲ့တယ်လို့သတင်းကြားရပါနော်အဲ့ဒီကနေစပြီးပြဿနာလေးတက်လာတာဖြစ်ပါတယ်နော်အဲ့တော့ဘာဖြစ်ပြောဒီကိစ္စကပြောမယ်ဆိုရင်စစ်ကောင်စီအကြိုက်ပုံစံဖြစ်နေတယ်ပေါ့နော်အဲ့တော့ဒီ proprietor တွေအများကြီးလောက်ထားတဲ့မင်းသမီးတယောက်လည်းဖြစ်တဲ့အတွက်သူ့ရဲ့ follower တွေပေါ့နော်သူ့ရဲ့အနောက်မှာရှိတဲ့ဒီ
follower တွေအားပါเนาะတော်တော်များပါတယ်เนาะအဲ့အတွက်ဒီ follower တွေနဲ့ဒီတော်လိုင်းရေးနဲ့ဂျားထဲမှာပါเนาะဘယ်လိုပြောမလဲလမ်းကွဲတော့အောင်ပါเนาะကွဲတော့အောင်ပါเนาะသူတို့လှုပ်ဆောင်နေတဲ့အနေအထားလေးတွေတွေ့ရပါတယ်เนาะအဲ့တော့ဘာကြောင့်ဒီလိုမျိုးဒီကိစ္စတွေဒီလောက်ကြီးကျယ်လာလဲဆိုရင်ဒါစစ်ကောင်စီရဲ့လက်သက်ဝင်ရှင်မှုဆိုတာတော့တည်ကြတယ်เนาะဘာလို့ဆိုတော့အခုဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတယ်ပါเนาะကြုံမြင်ပြီးတော့ကျွန်တော်တစ်ချက်နောက်ကြည့်လာအောင်เนาะသူတို့စီရောက်လာတယ်ဒါပေမဲ့ရေပင်းသိငွေလူတွေငွေလူတယ်တဲ့ဒါပေမဲ့အဲ့ဒီအချိန်မှာတဲ့အဲတော့ခိုင်နေဝေကိုဖဲ့လို့မရတဲ့ကဟုတ်ပါ့မလဲအဲမင်းအုပ်စုဆက်နေကအုပ်ချုပ်မှုကရေပင်းတို့ကဆိုမနေနဲ့ရေပင်းသိပြည်သူတွေအတိပြုမရှိဘဲနဲ့အဲ့အဲအဲကြောင့်မရှိတဲ့အတွက်အဲကြောင့်သူတို့မသွားလိုက်ရဘူးမသွားလိုက်ရတဲ့ကရေပင်းသိပြည်သူထောက်ပံ့မှာမရဘူးပြောချင်တာတော့ခိုင်နေဝေရဲ့အလူခိုင်နေဝေကသွားပြီး 3,000 မှတည်လူပေးတဲ့ဟာအဲ့ဒါနဲ့ပတ်သက်လို့ရှိရင်တဲ့မရဘူးပေါ့ဗျာအဲသူတို့ပြောချင်တာကတော့ခိုင်နေဝေကိုဒဲအလုပ်လို့မရတဲ့ခါကျတော့ခိုင်နေဝေကတော့လူတယ်ဒါပေမဲ့အဲသူတို့မရဘူးဆိုတော့လူတွေကြားတော့ဖြစ်လာပြီဆိုခိုင်နေဝေလူတဲ့လူခိုင်နေဝေကရေဘေးသိပြည်သူတွေသွားလှုပ်မယ်ပြောရင်မရရလို့ရှိရဆိုတော့ခိုင်နေဝေကပြဿနာဗမာတပစသဖြင့်ပေါ့ခိုင်နေဝေကိုအမြင်ဆောင်ချင်လောင်ပါပါလေးလှထက်စထက်လှထက်ရှင်းမှာခိုင်နေဝေကတော့ပြီးခဲ့တဲ့ရပိုင်းမီဒီယာတွေချုပ်မှာဖြေထားပါတယ်သူ့ရဲ့ celebrity media တွေချုပ်မှာဖြေထားပါတယ်ဘသူဘလို့တိုက်တိုက်သူလူဆိုင်သူဆက်လို့ဆိုတော့ရှင်းရှင်းလေးတိုက်တယ်လို့ပြောသူ့ကိုသူသူ့တိတ်ခါသူ့လက်ပြသူ့လုံသွားနေသူဆက်သွားမှာဒါရှင်းရှင်းလေးပဲသူဒီလိုမျိုးသဘောပြောထားရတဲ့ကျွန်တော်ကယုံကြည်နားလဲပါတယ်ဘာလို့ဆိုတော့သူဟိုမှာ pride တာအတွက်ကလေးတွေများသွားဒီလူမဲ့ကလေးပေါင်းများစွာသူကစောက်ရှောက်နေတယ်သူစူးစမ်းပါးစပ်လုပ်ပေးနေတယ်ဆိုကြတဲ့ဒါသူ့တို့ကရှင်းရှင်းပြောရင်တော့သူအများကြီးနှစ်နာခံလောက်ထားတာဆိုတော့ဒီ pride လုပ်ငန်းကိုသူဆက်ပြီးသွားနေမှာသူဘဝတစ်ချောင်းလုံးမှာဒါနဲ့ဆက်သွားတော့မှာအဲ့တော့သူဒီလုပ်ငန်းနဲ့လုပ်နေရတဲ့အတွက်လူတွေ trust ကိုယုံကြည်မှုကိုသူမချိုးဖောက်ဘူးဆိုတော့ကျွန်တော်တို့နားလဲသူဆက်ပြီးလုပ်နေတယ်တိုးတော်လဲဒီလိုမျိုးကိစ္စတွေမှာပြည်သူတွေအမှုပြရှင်တွေတသားနဲ့ထွက်လာတဲ့ခါကျတော့တဲ့အသက်မဲ့ကိုရေချက်ရှိရှိနဲ့ကိုပါပါလေးသူထိုးထည့်ဖို့ကြိုးစားတယ်နော်ဆိုတော့တော်တော်တော့ရုပ်ကန်းတာပေါ့နော်ရုပ်ကန်းတာပေါ့ရေးပေးမှာခင်ဗျာသူလဲနေရာဆုံးမသွားနိုင်ဘူးလीဘယ်လိုလုပ်ခင်ဗျာရေးပေးတဲ့အိမ်တိုင်းစေအိမ်ပေါက်စေကိုတခါလဲရေးမြုပ်နေတယ်ခရားမှာအဲ့ဒါအိမ်ပေါက်စေတို့လိုက်မဖြစ်နိုင်ဘူးလीဗျာအဲ့တော့သူလဲသူရောက်တဲ့ကာလအချိန်ကာလတခုရတဲ့ limit လေးကာလအချိန်ကာလအတွင်းမှာရတဲ့လောက်သူစူးစမ်းပြီးတော့ကိုယ်စလဲကိုယ်စားလုပ်ပေးနိုင်မယ်သူလက်ထက်ထည့်ပြီးတော့သူကတခြားရှောက်နေပါကြည့်ပြီးတော့သူပြန်ရတာပေါ့နော်ပြန်ရတာဘာလို့ဆိုတော့တခြားနေရာရှိသေးတယ်သူသွားတာကလောပဲလဲသွားတယ်ဟိုပို့ဦးပဲလဲသူသွားတယ်စသဖြင့်ပေါ့သွားပေးနေတာပဲသူအများကြီးလုပ်ပေးတယ်နေပြီးတော့လဲသူသွားတယ်စသဖြင့်ပေါ့ဗျာနော်ဆိုတော့သူဒီလိုသွားလုပ်ပေးနေတာဆိုတော့ဘာများဘာဖြစ်ချင်ရှိလဲပေါ့ဒါဟိုတချို့ကတိုက်ခိုက်တာပေါ့တမင်ကိုပါပါလေးစလုပ်လာကျွန်တော်စိတ်ပူတယ်ဆိုရင်ဒါအဲ့ဒါတဖြည်းဖြည်းချင်းသူ့ကိုလှုပ်လာလိမ့်မယ်အဲ့ဆိုတချို့ကိစ္စတွေကဗျာဟိုကိုကသာမကူညီနေတာဗျာကူညီနေတဲ့လူတွေကိုသွားပြီးတိုက်ခိုက်တဲ့ကိစ္စတော်တော်ဆိုးတယ်နော်သူ့အဆင်မပြောသူ့အဆင်မပြောနဲ့ကျွန်တော်ပြောယူရခိုင်ကျွန်တော်သွားတော့ကျွန်တော်စိတ်တော်တော်ညစ်သွားတယ်ပြန်ပြီးတစ်ခေါက်နဲ့ကျွန်တော်ကျေဒါတော့ကြုံမြင်ပြီးလို့ဖြစ်ပါတယ်เนาะအဲ့တော့အားလုံးသိတဲ့အတိုင်းပဲဒီကိစ္စကတော့ဒီခိုင်နေဝေရဲ့ follower တွေနဲ့ဒီဂျားထဲမှာပေါ့เนาะပြဿနာဖြစ်အောင်လှုပ်ထားတဲ့အစီအစဉ်လေးတွေတွေ့ရတယ်ပေါ့เนาะအဲ့တော့ဘာပြောပြောပါเนาะဒီလိုမျိုးပြည်သူတွေခက်ခဲတဲ့အချိန်မှာပေါ့เนาะဒီလိုမျိုးလှူပေးတာကိုလည်းကျေးဇူးတင်တယ်ဒါပေမဲ့လည်းဒီစစ်ကောင်စီအလိုကျလှုပ်ဆောင်တာမျိုးတွေမဟုတ်ဘဲနဲ့ပေါ့เนาะတကယ့်စိတ်အင်းနဲ့လှုပ်တယ်เนาะအကောင်းဆုံးပဲဖြစ်ပါတယ်เนาะအဲ့တော့ဒီပုံမှာလည်းဒီကျွန်တော်ရဲ့ channel ထဲမှာရှိတဲ့သူတွေရတယ်ပေါ့เนาะတခုခုမှတ်ချက်ပြုချင်နေဆိုရင်လည်း comment ရေးခဲ့ဖို့ကျွန်တော်ဒီကနေဖိတ်ခေါ်လိုပါတယ်เนาะโอเคนี่แหละคลิปတစ်ဖြတ်အနေနဲ့ဗီဒီယိုလည်းလောက်ပဲဖြစ်ပါတယ်เนาะအစားဆုံးကြည့်ပေးသူရောက်စတဲ့အချိန်ကိုအထူးပဲကျေးဇူးတင်ပါတယ်ညချမ်းမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ